ကိုကိုပြန်လာပါပြီမိမရေကိုကိုပါလုံးတော့ချာနေတာလေမီလီဒီမှာတခြားပြန်ချားတယ်ဖွဖွရရရဲစားမယ်တော်လိုက်တာမိမကြီးဖိုက်တင်နေစားနေပြီတူတူလာကွာစားကြမယ်တမင်းစားရတာမကောင်းဘူးလားဘာဖြစ်လို့လဲကွာကိုကိုရဟုတ်ပါဘူးကွာမိမရမင်းချက်ထားတာကောင်းတဲ့ဗျာဒါပေမဲ့ကိုစားရတာတကူကူလေးတော့လုံနေတာဒီမီဒီမီဒါဆိုခဏလေးစ ลาบีดอยดีมาบาจีเนี่ยยีโร่อั่วละแพ้ตกลาเด้ยามาเลยตะมี้เอ๊ะแค่ๆๆดิลุมณีบาเนี่ยมั้นจังฮ่ากองกว่าดาบาละไปเลยกองโซดาชันจีละปอปาจีเอ๊ะชันจีเด้ล่ะกองไล่เด้ละไปเลยอ๋อดาเนี่ยนิมมองเลียวနိုင်ငံเจ้ามาอัญเปลี่ยนจ่ายเหรอล่ะบายีโร่ฉิรออะคู่เป็นตรุสีกองเล่ขอจีไล่มั้ยลิมองลีโร่อัญเปลี่ยนจ่ายเหรอดีมาบาจีเน่ ရှိရောရောက်နေတာမောင်လေးတို့မိရီယာလုံးပုံလန်းဆက်ပြီးခေါ်လိုက်ကြတမီးစီဝေးတဲ့ချင်းလေးမို့ဘာကြီးတို့ရောက်တော့ตาเจ้ามาจ้องလေးလဲပြောလိုက်ပါဟေးငါတူတို့အချင်းပြင်ကြရဲ့လားဟုတ်တော့အမှုပါနဲ့ပြေးပါတယ်ဘာကြီးရဲ့ဒါပေမဲ့သူများနိုင်ငံဆိုတော့စမပြေတာလေးတွေလည်းလည်းရှိတော့ဘာကြီးဟာအေးဝဲအေးဝဲစကားရတဲ့ဦးတက်ကြဦးနော်ဒါနဲ့မောင်ရင်တို့အဲ့ဒီမှာစားတော့ရတာကိုအချင်းပြင်းရဲ့လ
မင်းတို့လည်းရှမ်းကြီးပဲလားကွာဟုတ်တယ်ပါကြီးရှမ်းကြီးတစ်ဖက်ကကျွန်တော်တို့အားလုံးရဲ့တဲဆွဲပေးဖို့ဗျာစမကောင်မို့တော့ပူစရာမလိုပါရှမ်းကြီးတစ်ဖက်ရှိတယ်လေ over time စေတော့ကြလေရှမ်းကြီးရှိတော့ okay ကျွန်တော်တို့စက်ရုံကလူတွေနဲ့ရှမ်းကြီးတစ်ဖက်နဲ့စင်ပြေဟာတန်းတုံးကတော့မျိုးလုံးရှမ်းကြီးမှရှမ်းကြီးပဲရှမ်းကြီးလက်ထက်ရှမ်းကြီးလက်ထက်山鸡的拍，山鸡的拍，再讲过。